ားလုံးပဲမင်္ဂလာပါ UK Musty ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါရစေဒီတစ်ပတ်ကျွန်တော်တို့ဘရူးနေမှာတော့ဥရောပ Champion League ပြိုင်ပွဲကြီးရဲ့ရှုံးထွက်အဆင့်ပထမအကြိုးရဲ့စရုပ်ထားနေပွဲပေါ့ဒါပြီးခဲ့တဲ့ဘက်ကအင်ကာဘရူးနေမှာကန်နေဒီတစ်ပတ်မှာလည်းအင်ကာနေ့မှာထက်ကန်ပြည့်အချိန်မှာဘိုရူးနေ့မှာထက်ကန်တယ်ဆိုတော့အင်ကာနေ့မှာတော့ကျွန်တော်တို့ထုံးစံအတိုင်းပြပြီးခဲ့တဲ့ပွဲစဉ်မှာ Chelsea တင်းကလီယွန်နဲ့ကန်ပြီးတော့ Villarreal နဲ့ Juventus တို့ရဲ့ပွဲရှိတယ်အခုကျွန်တော်တို့ဘိုရူးနေ့မှာတော့ La Liga ရဲ့ Champion Atletico Madrid နဲ့တစ်ဖက်က Manchester United နဲ့ကန်မှာဖြစ်ပြီးတော့ Benfica နဲ့ Ajax တို့ရဲ့အသင်းပေါ့ဆိုတော့ဒီနေ့ညကန်မဲ့ပွဲတွေမှာတကယ်ကိုကြည်ကောင်းစရာပွဲတွေပါလာပြီးလာလီဂါထိပ်သီးကလပ်အသလတီကိုမက်ထရီကတော့ဒီနေ့ရာသီမှာမန်ချက်စတာယူနိုက်တက်လိုပဲသူတို့လည်းအပ်အန်ဒေါင်းအရန်ဖြစ်နေတယ်ဒီဂိုစီမီယိုနီအသင်းကိုတိုင်ကနောက်ဆုံးကစားခဲ့တဲ့လီပွဲစဉ်တွေမှာလည်းအတိုက်အတာထူထီစတရိုကာဖြစ်တဲ့ရုံးကန်ရလိုက်နိုင်ပွဲပြန်ရလိုက်ဒီလိုပုံစံသွားတယ်ယူနိုက်တက်ကတော့အခုနောက်ပိုင်းလေးမှာရလက်လီဒီနည်းနည်းပြန်တည်ငြိမ်လာတာတွေ့ရတယ်တစ်ဖက်မှာတော့ဘန်ဖီကာက IS နဲ့တွေ့မယ်ဘန်ဖီကာဆိုရင်ဘာဆိုနာကိုကြောပြီးတော့ဒီဆင့်ကိုရောက်လာခဲ့သလို IS ကလည်းသူ့အုပ်စုမှာ6ပွဲစလုံးကိုနိုင်ပြီးတော့ဒီဆင့်ကိုတက်လာခဲ့တာဖြစ်တယ်ဆိုတော့ပထမဆုံးပွဲအနေနဲ့ Atletico Madrid နဲ့ Manchester United ဒီသတင်းကထူးထူးခြားခြားဒီဆင့်မှာလုံးဝတွေးလေတွေးထားမရှိဘူးသလိုသူတို့ history ရလဲနောက်ဆုံးအဆင့်ဒီမှာလဲတခါမှမတွေ့ဘူးတဲ့နှစ်သင်ဖြစ်တယ် different type of football ဖြစ်တယ် Atletico Madrid ကအများအားဖြင့်က Bayern Munich တို့ Juventus တို့တခြားလိုအသင်းတွေနဲ့တွေ့ပေမဲ့ Manchester United နဲ့မတွေ့သလို United ကလည်းတခြား Spain club တွေမှာ Atletico ကိုမတွေ့ဘူးဆိုတော့ Diego Simeone ကဟိုတနေ့ကဆိုရင် Osasuna ကိုသူတို့3ဂိုးပြတ်နဲ့နိုင်သွားတယ် Luis Suarez ကအင်္ဂလ်ကိုရီးယားရဲ့ပြီးတော့မှ João Félix ရဲ့တယောက်တစ်ဂိုးစီ twin ထားပေမဲ့သူတို့အဲ့မတိုင်ခင်မှာ Levante ကိုရှုံးတာ Getafe ကို 4-3 နဲ့နိုင်ပြီးတော့ Barcelona ကိုရှုံးထားတယ်ဆိုတော့သူနောက်ဆုံးကန်ထားတဲ့ La Liga 4ပွဲမှာ2ပွဲနိုင်2ပွဲရှုံးထားပြီးတော့ရလတ်အဖြစ်up and down ဖြစ်နေတယ်တစ်ပတ်က Manchester United ကနောက်ဆုံးကစားခဲ့တဲ့ပွဲစဉ်ဖြစ်တဲ့ Leeds United နဲ့ပွဲမှာ 4-2 နဲ့နိုင်တယ် Brighton ကိုလည်းနိုင်ပြီးတော့အရှိကပွဲစဉ်တွေမှာတော့အမှတ်ရော့ထားတယ်ဆိုတော့ Manchester United ကလည်းဒါ2ပွဲဆက်တီးကြာထားပြီးတော့မှအမှတ်ရော့တဲ့အချိန်မှာအခု2ပွဲဆက်ပြန်နိုင်ထားတယ်ဆိုတော့ရလတ်အားဖြင့်2သင်းလုံးဟာ miss ဖြစ်နေတယ်ဆိုတော့ဒီနေရာမှာဘယ်အသင်းကပူတည်ငြိမ်လဲဘယ်အသင်းကပူကောင်းလဲဆိုတဲ့အချက်ကိုကျွန်တော်လေ့လာကြည့်ရမယ် Manchester United ကတော့အခုနောက်ပိုင်း Premier League ပွဲစဉ်တွေမှာကစားပုံဟာနီးပြတဲ့လက်ထက်မှာတဖြည်းဖြည်းတော့အံဝင်စားပြူလာပြီးထွေးရတယ် Manchester United အနေနဲ့နောက်ဆုံးကစားခဲ့တဲ့ Leeds နဲ့ပွဲမှာရောသူ့ရှေ့ကကစားခဲ့တဲ့ Brighton နဲ့ပွဲမှာရောကစားပုံကတော့အရန်ကြီးတော့အားရစရာမရှိပေမဲ့သူတို့အသင်းဂိုးတွေရလာတယ် United ရဲ့ကစားပုံမှာအခုနောက်ပိုင်းမှာခြေစွမ်းအဓိကပြလာသူကဘဲတောင်ပံက Jadon Sancho ဖြစ်တယ် Bruno Fernandes ကလည်းယာတီအစကပြသခဲ့တဲ့ခြေစွမ်းမျိုးတောက်လျှောက်ပြန်ရနေလို့ကိုယ်တိုင်လည်းဂိုးသွင်းသလိုဖန်တီးမှုတွေလည်းတောက်လျှောက်လုပ်ထားတယ်ဆိုတော့ Fernandes နဲ့ဒါ Jadon Sancho အပြင် Cristiano Ronaldo ကတော့အတိုင်းအတာတစ်ခုထိလက်ရှိနီးပြတဲ့လက်ထက်မှာ struggle ဖြစ်နေပြီးတော့၃ဂိုးပဲရထားသေးတယ် Atletico Madrid အသင်းကိုကြည့်တဲ့အခါလေတိုက်စစ်ပိုင်းမှာ Luis Suarez ကဟိုတနေ့ကဂိုက်40အကွာကနေဂိုးတွေကိုတလားတွင်းနိုင်တာ João Félix ကိုတွင်းတာ Angel Correa ဆိုတဲ့တိုက်စစ်ပိုင်းတွင်းအောင်ဆိုတိုက်စစ်မှုတွေကတော့ဂိုးကတော့တွင်းထားနိုင်စေဖြစ်တယ်ဒါပေမဲ့ဒီယာဒီမှာ Atletico Madrid ကခံစစ်ကနောက်ဆုံး၄ပွဲမှာ Barcelona ကို၄ဂိုးဒီတာဖေးကို3ဂိုးနဲ့လီဗာမီကို2ဂိုးဆွတ်ဆွပေါင်းဆိုရင်သူတို့ပေးလိုက်ရတာ8ဂိုးပေးထားရတယ်။ဒါဟာဒီဂိုစီမီယိုနီအသင်းလိုတောင်ပြောတာခက်တယ်။အခုနောက်ပိုင်းမှာစီမီယိုနီသွားတဲ့ system ကခါတိုင်း3 back ပုံစံမဟုတ်ဘဲနဲ့4 back ကိုကြစ်ကြစ်လေးလေးသွားလာတဲ့ပုံစံပြောင်းလာတယ်။အခုနောက်ပိုင်းမှာစီမီယိုနီကိုယ်တိုင်ကစနစ်တာကာလာအတွင်းမှာပထမဆုံးကြီးရာထူးကထုတ်ပေခံရနိုင်ပွဲရှိတယ်ဆိုတဲ့သတင်းတွေကြားနေရလို့ United ကလည်း pressure တွေကြားကနေနိုင်ပွဲတွေရအောင်လုပ်နေတယ်။ဆိုတော့ဒီနှစ်သင်းကြားမှာဘယ်ပိုင်းမှာအသာချက်ရှိမလဲကိုသမားကတော့ Jan Oblak နဲ့ David De Gea နှစ်ယောက်လုံးကအတွေ့အကြုံရှိတဲ့ကိုသမားနှစ်ယောက်ဖြစ်ပြီးတော့အကောင်းဆုံးလက်စွမ်းပြနေတယ်ခါစစ်မှာတော့ United က Lucio ဖြစ်လာဖို့များပြီးတော့ Lucio ရဲ့ Maguire နဲ့ Rafael Varane ကိုပြန်သုံးလာနိုင်ပြီးတော့ညတောင်ပံမှာတော့ဟိုတနေ့က Wan Bissaka သုံးတယ်ဒီကိုဒါလော့ကိုသုံးတာတခုစဉ်းစားကြည့်တာပေါ့အဖြတ်ပူအားတန်တာက Wan Bissaka ပူအားတန်နေဒါပေမဲ့အဝေးကိုစီမီမရှိတော့တဲ့အတွက်ကြောင့် United ကအဝေးကွင်းဖြစ်ဖြစ်အိမ်ကွင်းဖြစ်ဖြစ်သူတို့ဘက်ကနိုင်ပွဲလိုတဲ့အတွက်ကြောင့် Dalot ကိုပဲသုံးမလို့ထင်တယ်ဆိုတော့ Shaw နဲ့ Dalot ရဲ့တစ်ဖက်က Maguire နဲ့ Rafael Varane ဖြစ်ပြီးတော့ကွင်းလယ်မှာတော့ defensive position ပဲ front နဲ့ Tomney များသုံးမလားဘာကြောင့်လဲဆိုတော့အဝေးကွင်းဖြစ်တဲ့အတွက်ကြောင့်ပေါ့ကျွန်တော်စဉ်းစားကြည့်တယ်ဒါပေမဲ့ Pogba ကိုသုံးမယ်ဆိုတော့ Pogba ကြီးကနေ creative ဘိုင်းနေအများကြီးရလာနိုင်တယ်စဉ်းစားကြည့်တာပေါ့ဟိုတနေ့က Pogba ကိုသုံးတော့ front နဲ့ Tomney များဖြစ်ကောင်းဖြစ်မလားပေါ့တိုက်စစ်ဘိုင်းမှာတော့ Bruno ကိုနံပါတ်10ကိုနဲ့ Jadon Sancho ကိုသူခြေစွမ်းပြနေတဲ့ဘေးတောင်ပံညတောင်ပံမှာတော့ Rashford နဲ့ Ilanga နဲ့ဘသူပါမလဲကမေးစရာဖြစ်လာပြီးတော့တိုက်စစ်မှာတော့ Cristiano Ronaldo ပဲပါမယ်ဆိုတော့
ော့သူတို့က4231 formation ကိုအခြေခံမယ် Atletico Madrid ကတော့အရင်တုန်းက3 back ကစားတယ်တခါကျရင် 4 back ကစားတယ်ဒါပေမဲ့အခုကျွန်တော်အမြင်တော့ 3 back ပဲကစားဖို့များပြီးတော့ right back မှာတော့ Vasco ကိုများသုံးမလား Croatia နောက်ခံလူကအခုနောက်ပိုင်းမှာ Trippier ထွက်သွားပြီးကဒီနေရာကိုအတိုင်းတာထူထူကစားခွင့်ရထားပေမဲ့ကျွန်တော်ထင်တော့ Marcus Llorente ပေါ့ Llorente ဖြစ်လာနိုင်ရင် left back ကတော့ Hamuso ဖြစ်ပြီးတော့ center back မှာတော့ Savic နဲ့ Jose Jimenez ဖြစ်မယ်ကွင်းလယ်မှာတော့ Koke ရဲ့ Rodrigo De Paul အပါအဝင် Thomas Lima လည်းဖြစ်ကောင်းဖြစ်လာနိုင်တယ်ဒီနေရာမှာအဖက်ကိုနည်းနည်းအားသင့်ချင်ဆုံး Kondobia လိုကစားမတွေကိုထည့်ကောင်းထည့်လာနိုင်ပြီးတော့တိုက်စစ်ပိုင်းမှာတော့ Luis Suarez ရဲ့ João Félix နဲ့ maybe Yannick Carrasco သုံးမလားပေါ့တကယ်လို့ Carrasco ကို wing back အနေနဲ့ကစားမယ်ဆိုရင်ထားရရဆိုတော့သူတို့မှာ option မျိုးစုံရှိတယ်Atletico Madrid ကအခုသူတို့ကစားပုံက Barcelona နဲ့ကစားတဲ့ပုံမှာရော Real Madrid နဲ့ကစားခဲ့တဲ့ပွဲတွေကိုကြည့်ရင်သူတို့ပုံစံဟာအရင်တုန်းကပုံစံနဲ့မတူဘဲအပိုပြီး aggressive ဖြစ်လာတဲ့ပုံစံတွေ့ရတယ်။ Tico ရဲ့အဓိကကစားမကဒါကျွန်တော်ရဲ့အမြင်ဆိုရင်အများဆုံးအဓိကဖောက်မှာက Thomas Lima နဲ့ Yannick Carrasco ပဲ။ဒီကစားမတွေဟာ Tico အတွက်တကယ်ကိုအရေးပါတဲ့သူတွေဖြစ်လာနိုင်တယ်။ကွန်းလယ်က De Paul တို့ Koke တို့လိုကစားမတွေလည်းရှိတယ်။ဒါပေမဲ့ကျွန်တော်အမြင်တော့ Tico ဟာdefensive mindset ရှိတယ်ဒီနေရာမှာ Cristiano Ronaldo ဟာသူ့ရဲ့ favorite အသင်းဖြစ်တဲ့ Tico နဲ့တွေ့ရမှာဖြစ်တော့ Juventus နဲ့မှလည်းသူလှုပ်ပြခဲ့ဘူးပြီး Real Madrid မှလည်းလှုပ်ပြခဲ့ဘူးတော့ဒီချိန် Manchester United အတွက်သူလှုပ်ပြမလားဆိုပြီးတော့စိတ်ဝင်စားစရာရှိတယ်ဒါပေမဲ့ကြည်ကောင်းမဲ့ပွဲလည်းဖြစ်တယ်သိရမှာကအခုကစားရမှာက Atletico Madrid ရဲ့ Wanda Metropolitano မှာကမ်းမယ်ကမ်းမဲ့အခါ Atletico Madrid အသင်းအနေနဲ့တည်ကြတာတော့အခါ Liverpool နဲ့ကစားခဲ့တဲ့သူတို့ပွဲတော်ကဆိုရင် Liverpool ကိုသူတို့ရှုံးခဲ့ဘူးတဲ့အစင်လားအကြောင်းဒီပွဲမှာဘလူးပုံစံတုတ်ပြန်မယ်ဒီနေရာမှာ Manchester United အတွက်သတင်းဆိုကဒီကိုမှာဒန်ယာကပြန်ကောင်းလာတဲ့သူရဲ့တိုက်စစ်မှု Antoine Griezmann လည်းရှိတော့ဒီကိုရဲ့တိုက်စစ်ပိုင်းမှာတော့ option ကတော်တော်များတယ် João Félix ရဲ့ Luis Suarez ရဲ့ Cunha ရဲ့ Angel Correa အပါဝင် Antoine Griezmann နဲ့တိုက်စစ် option 5ယောက်ရှိတယ်ဒါကတော့ Simeone အားပါတဲ့အဓိကအချက်ဖြစ်လာနိုင်တယ်ကစားရမှာက Atletico Madrid ရဲ့ Wanda Metropolitano မှာဖြစ်တဲ့အတွက်တကယ်ကိုကြည်ကောင်းပြီးတော့အကျိတ်နဲ့ရှိနိုင်ပြီးတော့စိတ်ဝင်စားစရာ Champions League tie ဖြစ်ပါတယ် UK ဆန်တော့ညာ7နာရီမြန်မာစံတော်ချိန်နနက်2နာရီခွဲမှာကမှာပါနောက်ထပ်ပွဲတစ်စင်ကတော့ Benfica နဲ့ AS ပေါ့ Benfica ကဘာဆိုနာကိုမထင်မှတ်ပဲကြိုဖြတ်လာခဲ့ပေမဲ့တကယ်တမ်းမှာအရေးသွေးရှိတဲ့ဥရောပကစားမတွေတော်တော်များများပါတယ်သူတို့မှာ Ottoman Di တို့လို Jan Vertonghen တို့လူကစားမတွေအပြင် Everton Suarez တို့ Nunes တို့လူကစားမတွေလည်းတော်တော်လေးပါတယ် quality player တွေနဲ့ဖွဲ့စည်းထားတဲ့အသင်းဖြစ်လို့အသင်းလိုက်စုစည်းမှုအားကောင်းတယ်ပေါ်တိုလိုပဲတကယ်ကိုကစားရခတ်တဲ့အသင်းတစ်သင်းခတ်တာက IS ကဥရောပရဲ့အကောင်းဆုံးအသင်းတွေကအသင်းသင်းလို့တော့ပြောလို့ရတယ်အုပ်စု6ပွဲလုံးနိုင်ထားတယ်လက်ရှိမှာလည်း Twin Go တရားချို Twin ထားလို့ခန်းစစ်ကလည်း Dash Lee မှာအရန်ကိုကောင်းတယ်အန်တိုနီရဲ့ဖန်တီးမှုတွေတိုက်စစ်ပိုင်းကဒူဆန်တာတိဒါအပြင်ဆဖက်စီယာဟလာရိုရဲ့ twin goal တွေဟာ IS တွေတကယ်ကိုအားသာချက်ဖြစ်တယ် IS အသင်းက2018-19တုန်းက semi final တက်ခဲ့တဲ့အသင်းထပ်ပိုကောင်းလာတယ်အဲရစ်ဟက်အသင်းဟာဟန်ဂျက်ညီတဲ့ကစားပုံကောင်းတယ်တင်းဝက်ကောင်းတယ်အသင်းတစ်သင်းလုံးဟာတကယ် wall break ကတော့အရန်ကိုကောင်းတယ်ဒီချက်ကအားရဲ့အသာစီးပေါ့ Borussia Dortmund လိုအသင်းမျိုးတွေတောင်ဂိုးပြတ်နိုင်အောင်ကစားနိုင်တဲ့ performance ကိုကြည့် IOS မှာလည်းပွဲတိုင်းနိုင်ထားတာကိုကြည့်ရင် IS က Benfica ကွင်းဆိုပေမဲ့မကြောက်မှုရွံ့ပဲကစားနိုင်စွမ်းရှိတယ်ဆိုတော့ပေးသက်တီအတွက်တကယ်ကိုကြည့်ကောင်းမဲ့ပွဲပါ Manchester United နဲ့ Cristiano Ronaldo အတွက်အထူးသဖြင့် Cristiano Ronaldo အတွက်တကြော့ပြန်သွားမဲ့ Spain မြေမှာMadrid ကိုလုတ်ပြခဲ့သလိုမျိုး Juventus နဲ့လုတ်ပြခဲ့သလိုမျိုး Atletico Madrid ကိုဂိုးသွင်းနိုင်မယ်လို့ထင်လား Champions League မှာအမြဲတမ်းဂိုးတွေရရနေတဲ့ Ronaldo ကဒီပြတက်လက်ထက်မှာ struggle ဖြစ်နေပြီးနဲ့ဒီချိန်မှာရောဘယ်လိုဆွမ်းဆောင်ပြမလဲ။မှတ်က IS ကရောအဝေးကွက်မှာဘာတွေလုတ်ပြနိုင်မလဲ Champions League ရဲ့ Brunei ရဲ့ပွဲစဉ်တွေပေါ်ပြည့်တက်တီကိုယ့်ရဲ့မြေလေးတွေကိုကော့မမဝေးရမှတ်ချက်ပြရပါလို့ကြည့်တူတူပါလေ။ရေတော့ဘုံအောင်ရမီး